အလေ <Ooh. S 2> ာမေးမကလာပါတငယ်ချင်းတို့ရေဒီနေ့တငယ်ချင်းနေနေချင်းထားတဲ့အတွက်စုကူပြစ်မှာရှိတဲ့တာမီနယ်21ကိုသွားပါမယ်။ကျမတို့နေရတဲ့နေရာကနေဘတ်စ်ရော MRT ရောနဆင်စီးခဲ့ပြီးတဲ့နောက်မှာတော့တာမီနယ်21ကိုရောက်ပါပြီ။မော်တော်တခုလုံးကိုစိတ်ကြိုက်ໝွေပြီး toy ရင်တော့ကျမတို့ဖွည့်ရေးထုံစံတိုင်းစားတော့ကတော့မပါမဖြစ်ပါတော့။ဒီနေ့တော့ထိုင်းချိုပွဲလေးတွေစားကြည့်ပါမယ်။ တခုတိတိဓာမိရာကဒီဖူကော့မှာရှိတဲ့အစာတောက်တဲ့ဈေးနှုန်တွေကစင်ထရယ်ဝေါထဲအများကြီးတက်တာနေတာကိုတွေ့ရပါတယ်။ဒါကအသေးငါးမျိုးပါတယ်အချို့ပွဲလေးပါ။ဒီအချို့ပွဲမှာပါတယ်အသေးငါးမျိုးရောနေတရာဒီကြာဆွဲကြာစီဘယ်ရီဒီနဲ့တစ်ချာဒီတို့ဖြစ်ပါတယ်။ဒါတွေတွေမကသေးဘဲနဲ့ကြောက်ပွင့်နဲ့မောက်လက်ဆောင်ပက်လေးတွေလည်းပါပါသေးတယ်။ ဒီချိုးဘွဲရဲ့အရင်ကိုထိုင်းလိုလမ်းရရင်ကျမတို့မြန်မာလိုဆိုရင်တခြားသေးရဲ့အရင်နဲ့ပြုတ်လုထားတာဖြစ်ပါတယ်။အချုံမကြိုက်တဲ့သူတွေအတွက်ဒီချိုးဘွဲကချုံလွှမ်းပါတယ်။ဒီချိုးဘွဲလေးကကျမတို့မြန်မာပြည်ကဂျုံဆီကိုဂျုံထားတဲ့ချိုးဘွဲနဲ့တူပါတယ်။ဒီချိုးဘွဲမှာပါတဲ့အစိလေးတွေက job tests လို့ခေါ်ပါတယ်။မြန်မာလိုဆိုရင်တူတာဂျိတ်စီဂျိတ်ပင် गा ရတဲ့အစိလေးတွေပေါ့နော်။ ဒီစီလေးတွေကမဆတ်ဆတ်နဲ့စားလို့ကောင <laughs> ်းပါတယ်။ဒီချိုးပ <laughs> ွဲမှာဂျိတ်စီအပြင်အုံသေးချစ်ထားတာလေးတွေရယ်ပြောင်းစီရယ်ပိတ်ဥလေးတွေပါပါသေးတယ်။သူ့ရေအရာတာကအချိုပော့ပော့လေးဆိုတော့အချိုမတိုက်တဲ့ جماعه တို့အတွက်တော့အရန်ကိုအစင်ပြေပြီးစားကောင်းပါတယ်။ဒီချိုးပွဲမှာပြောင်းခုံမှုန့်ကိုပါထည့်သွင်းထားတဲ့အတွက်အချိုပွဲရဲ့အရေးကပြည့်ပြည့်လေးပါနော်။ ဒါကဒီနေ့စားပြခဲ့တဲ့ထိုင်းချိုပွဲလေးတွေပါ။တငယ်ချင်းတို့စားပြတဲ့ထိုင်းချိုပွဲလေးတွေကိုလည်းကမန့်မှာမျှဝေပေးခဲ့ကြပါဦးနော်။ဒီဗီဒီယိုကိုအဆုံးထိကြည့်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်။